င်္ဂလာပါရှင်ရန်ကုန်ခင်းတိတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့စီးရဲအတွက်ကြောင့်အကောင့်တီတရင်တက်ဖွဲ့များစွာရှိနေပြီးဟု NUG ကာကွယ်ဝင်ကြီးပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်သူ့ကာကွယ်တပ်မတော် PDF များအနေနဲ့တုံးနေတွင်တိုက်ခိုက်မှုဆွေးနွေးနေတိုက်ပွဲအတွေ့အကြုံအားကောင်းပြီးစစ်ပုံကြသည့်တရင်တပ်ဖွဲ့များစွာမြေပြင်မှာရှိနေပြီဖြစ်ကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ကာကွယ်ဝင်ကြီးဌာနဦးရီမုံရဲ့မေလ5ရက်နေ့မှာကြားရောက်တဲ့ပြည်သူ့ကာကွယ်တပ်မတော် PDF တီထောင်ခြင်းတုံးနေပြည်နေမှာပေးပို့တဲ့သံဝန်လွှာမှဖော်ပြထားပါတယ်ဒီလာပိုင်းနေတွင်မှာကျွန်တော်အနေနဲ့ဒေသဆုံလှည့်လည်သွားလာပြီးမြေပြင်ရဲဘော်တွေနဲ့ဇက်တိုက်တွေ့ဆုံခဲ့တဲ့ကျွန်တော်အတွက်အံ့ဩဂုဏ်ယူရတာကစစ်ပုံကြရုံမကတိုက်ရိုက်ခိုက်ရေးကောင်းတဲ့တရင်တပ်ဖွဲ့တွေမြေပြင်မှာအမြောက်များရှိနေပြီဆိုတဲ့အချက်ဖြစ်တဲ့ဟုဦးရီမွန်ကပြောပါရယ်ပြည်သူ့ကာကွယ်တပ်မတော် PDF ကိုစစ်ရေးနိုင်ငံရေးရကြောတောင်းနောက်ခံပေးကပြည်သူ့စစ်မဟာဗျူဟာကိုဖော်ဆောင်ပြီးပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကိုလည်းတပြိုင်တည်းဖွဲ့စည်းတည်ထောင်ခဲ့ကရင်းအဖွဲ့စည်းနှစ်ခုကသုံးနေတွင်အလင်းမြန်ရင့်ကျက်လာခဲ့ပြီးစစ်ရေးအတွေ့အကြုံရှိလာသည့်ပြင်အောင်ပွဲအမြောက်များစွာကိုလည်းရယူနိုင်ခဲ့ကြောင်းဦးရီမွန်ကဆိုပါရယ်စတင်တည်ထောင်တော့ကတော့အခြေအနေအရရကြောင့်ချိုးတဲ့တဲ့အခြေအနေမျိုးတွေရှိပါတယ်ဒီအခြေအနေတွေကနေပြီးတော့အတွေ့အကြုံတွေကနေတင်ယူလေ့လာပြီးတော့ကျွန်တော်တို့တက်ကိုစနစ်တကျဖွဲ့စည်းလာနိုင်ပြီဖြစ်ပါတယ်ကျွန်တော်တို့ PDF ကစစ်ကောင်စီတက်ဖွဲ့နေရှင်ရဲ့လာသားအရွယ်ပဲဖြစ်ပါတယ်ဒီလိုစနစ်ကြတည်ထောင်ထားတဲ့ institution ကိုတော်လှန်ပြီးယခုကာလမှာနိုင်ငံရဲ့90ရာခိုင်နှုန်းအထက်ကိုစိုးမိုးနိုင်ခဲ့ပြီးပျောက်ကြားစနစ်အခြေခံနဲ့လက်နက်လုံစွာချိုးတဲ့တဲ့အခြေအနေကနေပြီးတော့မြို့သိမ်းတိုက်ပွဲထိဆင်နွှဲလာနိုင်တယ်လို့ရန်သူကိုစုခွာထွက်ပြေးအောင်လုပ်နိုင်တဲ့ထိအခြေအနေကိုလုပ်နိုင်ခဲ့ပြီးဖြစ်ပါတယ်ဟု NUG MOD လက်အောက်ခံ Cobra စစ်ကြောင်းမှပြောရေးဆိုခွင့်ရှိသူကပြောပါတယ်မဟာမိတ်များနဲ့တို့တိုက်ပွဲဖော်ဆောင်ရင်တောတောင်တိုက်ပွဲများမှသည်မြို့ပြတိုက်ပွဲအစဉ်ထိဖော်ဆောင်လာနိုင်ကပျောက်ကြားစနစ်တိုက်ပွဲမှတစ်ဆင့်ဗျူဟာကုန်းစခန်းကုန်းတင်းသည့်တိုက်ပွဲများကိုဆင်နွှဲလာနိုင်သဖြင့်စီးရေးဆွမ်းရည်တိုးတက်မှုမြန်ဆန်လာကြောင်းနှင့်ဤပညာပိုင်းမှလည်း drone ဤပညာများကိုထုတ်လုပ်မှုဤပညာဗျူဟာအသစ်များကိုအသုံးချနိုင်နေပြီဖြစ်ကြောင်း၎င်းကဆက်ပြောပါရယ်လက်ရှိမှာတရင်တက်ဖွဲ့အတွင်းမှဖွဲ့စည်းပုံပုံမှုစနစ်ကြလာကတိုက်ခိုက်ရေးဆွမ်းရည်တိုးတက်လာကြောင်းကိုစစ်ကောင်စီရဲ့နိုင်ငံနဲ့ထိုးစစ်မဆင်နိုင်တော့တဲ့အခြေအနေတွေပင်မြင်သာတဲ့အချက်တစ်ခုဖြစ်ကြောင်းNUG MOD လောက်ခံတရင်တစ်ခုဖြစ်တဲ့တော်ဝင်တောင်းစစ်ကြောင်ပြန်ကြားရေးတာဝန်ခံကပြောပါရယ်ဒီ၃နှစ်အတွင်းမှာတပ်ဖွဲ့အတွင်းဖွဲ့စည်းပုံတိုက်ခိုက်မှုဆွေးရီပိုပြီးစနစ်ကျလာတာအသေးစားပါပဲစစ်ကောင်စီမှထိုးစစ်မရှိတော့တာကလက်တွေပါပဲနေမြေထက်မစွန့်လွတ်နေတဲ့အတွက်နေမြေကန်စစ်ဆင်ရေးတွေပဲရှိတော့တာပါစစ်ဆင်ရေးတိုင်းကိုလည်း NUG နဲ့ EAO တိုင်ပင်ပြီးအစဉ်စဉ်ဂျိုင်းကွန်မွန်တွေပေါင်းဆက်လုပ်ကိုင်နေကြပါပြီဟုတော်ဝင်တောင်းစစ်ကြောင်ပြန်ကြားရေးတာဝန်ခံကပြောပါရယ်ရှင်ပြင်းလက်ရှိကာလအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်လွတ်မြောက်နေမည်ရှိနေပြီဖြစ်က၎င်းနေမည်များမှာရန်သူအုပ်ချုပ်ရေးရန်နေရာကိုဖျက်သိမ်းပြီးပြည်သူအုပ်ချုပ်ရေးရန်နေရာထူထောင်လည်ပတ်နေပြီဖြစ်ပြီးစစ်ကောင်စီတပ်များအလွယ်တကူဝင်ရောက်မလာနိုင်စေရန်စစ်ရေးအရာကာကွယ်ထားနိုင်တဲ့နေမည်များရှိကြောင်းလည်းဆိုပါရယ်ရင်းနေမည်များဟာတနေ့ထက်တနေ့ပုံမှုကျပြက်လာကြောင်းလည်းဦးရီမွန်ကပြောပါရယ်နေဆက်ကုံသွေးမြို့ငါမြို့အပါအဝင်မြန်မာတနိုင်ငံလုံးရဲ့60ရာခိုင်နှုန်းကျော်ကိုအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းဒေသဒေါ်လာရင်းအင်အားစုများကစုမှုထားနိုင်ပြီဖြစ်ကြောင်းဧပြီလ30ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းခြင်း၃နှစ်ပြည့်ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါရယ်ရင်းအပြင်အမျိုးသားညီညွတ်ရေးအစိုးရရဲ့စုမှုထိန်းချုပ်သည့်မြို့နယ်42ခုမှာလည်းအခွန်ကိစ္စများဆောင်ရွက်နေပြီဖြစ်ကြောင်းဆိုထားပါရယ်တော်လိုင်းရေးကာလမှာစီရေးအုပ်ချုပ်ရေးဟာဘဲလက်နဲ့ညာလက်ကဲ့သို့ဟန်ချက်ညီညီအလုပ်လုပ်ဖို့လိုအပ်ကြောင်းအဖွဲ့အစည်းတစ်ခုနဲ့တစ်ခုရဲဘော်တအုပ်နဲ့တအုပ်အပြန်အလှန်ရိုင်းပင်းကူညီကမိမိတာဝန်ကိုမိမိကျေပွန်အောင်ထမ်းဆောင်ကြရန်လိုအပ်ကြောင်းနဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တိုင်းတော်လိုင်းရေးအပေါ်သစ္စာရှိရန်ပြည်သူကိုအလုံးကျေးပြုရန်တော်လိုင်းရေးအောင်မြင်ရန်ဖြောင့်မတ်မှန်ကန်စွာအလုပ်လုပ်ရန်ဦးရီမွန်ကပြည်သူကာကွယ်ရေးတပ်မတော် PDF တီထောင်ခြင်း၃နှစ်ပြည့်သဝန်လွှာမှာမှာကြားထားပါသည်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနလက်အောက်ရှိပြည်သူ့ကာကွယ်တပ်မတော် PDF ကိုအရှေ့ပိုင်းတိုင်းအနောက်ပိုင်းတိုင်းအလဲပိုင်းတိုင်းမြောက်ပိုင်းတိုင်းနဲ့တောင်ပိုင်းတိုင်းဟူ၍စစ်ဌာနချုပ်၅ခုခွဲက2022ခုနှစ်မေလ5ရက်မှဖွဲ့စည်းပြီး2022ခုနှစ်ဒီဇင်ဘာအထိ PDF တပ်ရင်း300ဖွဲ့စည်းထားပြီးဖြစ်ကမြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့ပကဖ250ဖွဲ့စည်းထားနိုင်ခဲ့ကြောင်းမြန်မာမဟာဗျူဟာနှင့်မူဝါဒလေ့လာရေး Institute ISB မြန်မာမှအချက်လက်အရသိရပါသည်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာန NUG MOD မှသတ်မှတ်ထားသည့်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တွင်ကချင်ပြည်နယ်နှင့်စကိုင်းတိုင်းတောင်ပိုင်းတိုင်းစစ်ဌာနချုပ်မှပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းကယားပြည်နယ်နှင့်မွန်ပြည်နယ်အလဲပိုင်းတိုင်းစစ်ဌာနချုပ်တွင်မန္တလေးတိုင်းနေပြည်တော်မကွေးတိုင်းအရှေ့ပိုင်းတိုင်းစစ်ဌာနချုပ်မှရှမ်းပြည်နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်မှချင်းပြည်နယ်နှင့်ရခိုင်ပြည်နယ်တို့ပါဝင်ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဘူတိတောင်ရှိတမဌာနချုပ်စခန်းများနဲ့တိုက်ရင်များကိုအေအေထက်မှန်သိမ်းပိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။
ရခိုင်ပြည်နယ်အတွင်းစစ်ကောင်စီတပ်နှင့်အာရခတပ်တော်တို့တိုက်ပွဲများဆက်လက်ဖြစ်ပွားလျက်ရှိရာဘူဒီရောင်မောင်တော်ကားလမ်းဘေးရှိစစ်ကောင်စီတပ်စခန်းများဘူဒီရောင်နှင့်တောင်ကုန်းမြို့များရှိတမထဏာချုပ်စခန်းနှင့်တရင်များကိုထပ်မံသိမ်းပိုက်လိုက်သည်ဟုအာရခတပ်တော်၏ကမေလ၄ရက်ညပိုင်းမှာသတင်းထုတ်ပြန်ပါသည်။ အပီနာလေပိုင်းမှာစတင်ပြီးအေအေကတိုက်ပွဲသတင်းများနဲ့စီရင်ချင်းနေများကိုတရားဝင်ထုတ်ပြန်လာခြင်းဖြစ်ပါသည်။စကိုင်းပြည်နယ်မှာစစ်ကောင်စီရဲ့စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခခများဖြစ်ကြသောစကခငါတောင်ကုတ်စကခကိုကြောက်တော်နှင့်စကခစံငါဘူဒီတောင်တို့ရှိပြီးစကခကိုကြောက်တော်နှင့်လက်အောက်ခံတရင်များကိုအေအေကဖေဖော်ဝါရီ၁၇ရက်မှာအပိသက်သိမ်းယူပြီးကြောက်တော်မျိုးကိုအေအေကသိမ်းပိုက်ခဲ့ပါသည်။ ရှင်းနောက်ကျန်ရှိတဲ့စကခဆန်ငါဘူတီတောင်လက်အောက်ခံတရင်များကိုအေအေကဝိုင်းပက်ပိတ်ဆို့ခဲ့ပြီးအေဘီလာပိုင်းတွင်မှာထိုးစစ်ဆင်ခဲ့ခြင်းဖြစ်ပါတယ်စကခဆန်ငါဘူတီတောင်လက်အောက်မှာခမရ၃၄၅ခမရ၃၅၄ခမရ၃၅၃ခမရ၅၃၅ခမရ၅၃၅ခမရ၅၆၄ခမရ၅၆၅တရင်များနဲ့ဘူတီတောင်ပြူဟာမှာခလာရ၂၃၃ခလာရ၂၃၄ခလာရ၂၆၃နဲ့အမတာ၃၇၈တို့ရှိပါတယ် ရှင်တို့အနက်မှာခမရ964တရင်အား၊မက်လ964တရင်အား၊အေဘီ964မှာလကောင်း၊ခမရ964တရင်အား၊အေဘီ24ရမှာလကောင်း၊စကခဆန်ငါဘူးတီတောင်တမထဏာချုပ်အား၊မေလ2ရမှာလကောင်း၊ခမရ964တရင်အား၊မေလ3ရမှာလကောင်းအတီးတီးသိမ့်ပိုက်ရရှိထားပြီးဖြစ်ကြောင်းအေအေကထုတ်ပြန်ပါတယ်။ ကျန်းရှိနေတဲ့တရင်နှစ်ခုကိုလည်းအေအေကထိုးစစ်ဆင်တိုက်ခိုက်လျက်ရှိပါတယ်။စကခဆန်ငါတမထဏာချုပ်အားကာလအတန်ကြာဝိုင်းရဲပိတ်ဆို့ထားခဲ့ပြီးအေဘီလာနောက်ဆုံးပတ်မှာထိုးစစ်အားအရှိန်မြင့်ခဲ့ကာစစ်နေရကြောင့်အပြင်းထန်ထိုးစစ်ဆင်ခဲ့ပြီးခဲ့မှာထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးမှသိမ့်ပိုက်ရယူနိုင်ခြင်းဖြစ်တယ်လို့အေအေကပြောပါတယ်။ထို့အတူခမရ964နဲ့စကခဆန်ငါတမထဏာချုပ
ချောင်းမိုင်စကန်ကုန်းတို့ပြင်နာခခတဲ့ကြီးကန်ပြင်နာခခတစဲလဖိုးကောင်စကန်ကိုလည်းတိမ့်ဖက်ရရှိခဲ့တယ်လို့အေကဆိုပါတယ်။ အလာဒူအမ်ယူနယ်တွင်ရှိတော်ဟင်းတောင်မြို့ဟာဆက်လက်ထိုးစစ်ဆင်နေပြီးမောင်တော်အန်ကျောက်ပြူတန်တွဲမြို့များမှာလည်းတိုက်ပွဲများဖြစ်ပွားနေတယ်လို့အေကထုတ်ပြန်ပါတယ်။စကန်သိန်းတိုက်ပွဲများမှာလက်နက်ခဲရဲစစ်သုံးဆောင်ပစ္စည်းများနဲ့လက်နက်ချအညံ့ခံသောသုံးဘက်များကိုဖမ်းဆီးရမိထားပြီးအေဘက်မှအသက် ရခိုင်ဒေသတွင်စစ်ကောင်စီနှင့်အရက်ခတပ်တော်အေအီတို့2023ခုနှစ်နိုဝင်ဘာ23ရက်နေ့မှတကြောပြန်တိုက်ပွဲများပြန်လည်ဖြစ်ပွားခဲ့ပြီးတိုက်ပွဲကာလဟာချောင်းလာနီဝါကန်ထိကြာမြင့်လာခဲ့ပြီးဖြစ်ပါတယ်။ရင်းကာလတွင်ရခိုင်မြောက်ပိုင်းရှိကြောက်တော်မင်းပြားမြောက်ဦးအဆရှိတဲ့မြို့များချင်းပြည်နယ်ပလဝဒေသရှိအဆရှိသူတို့ကိုအေအီကသိမ်းပိုက်ထားနိုင်ကြောင်းလည်းသိရှိရပါတယ်။ ရခိုင်ဒေသတွင်လက်နက်ချအညံ့မခံသည့်စစ်ကောင်စီတပ်ရင်ဌာနချုပ်နှင့်စစ်စခန်းများကိုတရက်မှရပ်တန့်ခြင်းမရှိဘဲထိုးစစ်ဆင်နေတယ်လို့အေအီကထုတ်ပြန်ထားကြောင်းသိရှိရပါတယ်။